အားလုံးပါမင်္ဂလာပါ UK Marketing ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion Pay တက်တဲ့အားလုံးမင်္ဂလာပါဒါကျွန်တော်တို့အခု Manchester City အသင်းရဲ့တိုက်စစ်မှုဟူလဲ Everest နဲ့ပတ်သက်လို့ City ဘက်က Athletic FC မှာပေါ်ပြလာပြီ Report ကတော့ရှင်းတယ် Man City ကဟူလဲ Everest ကိုရောင်းထုတ်မယ်ရောင်းထုတ်တဲ့အခါမှာသူတို့လိုချင်တဲ့ပြောင်းရွှေ့ခြေကိုပါအတိအင်းပြောလာပြီ Manchester City ကအသက်24နှစ်ရွယ်ရှိတဲ့ Argentina တိုက်စစ်မှုကိုရောင်းဖို့အစီအစဉ်မရှိပေမဲ့ဟူလဲ Everest ကိုတိုင်ကကစားကွင်းမရတဲ့အတွက်ပိုကစားကွင်းရချင်တဲ့အသင်းကိုပြောင်းချင်တဲ့အကြောင်းဖက်ကွာဒီယိုလာနဲ့မန်ချက်စတာစီးတီးကိုတောင်းဆိုလိုက်အဲ့ဒါနဲ့ဟူလီယန်အေဗရက်စ်ကအပြောင်းအရွှေ့ကိုမန်စီးတီးကကိုပါအမေရိကပြိုင်ပွဲအပြီးမှာဆွေးနွေးဖို့ဒီကစားမနဲ့သူတို့ပြန်ဆွေးနွေးဖို့စဉ်းစားတဲ့အချိန်မှာကစားမကအခုအိုလံပစ်ပြိုင်ပွဲသွားဝင်နေဆိုတော့အာဂျီနာရဲ့အိုလံပစ်အသင်းကိုသွားတယ်သူကလည်းပြောတယ်ဘောထကွင်းရချင်တဲ့ကစားချင်တဲ့အတွက်သူ့ကိုအာဂျီနာနဲ့အိုလံပစ်ပွဲမှာကစားကွင်းပေးဆိုလို့ကွာဒီယိုလာကခွင့်ပြုတယ်ဆိုတော့သူ့ဘွားမှာလည်းဆူပလာတွေအကုန်ရပြီပြီအိုလံပစ်ရွှေဈေးမရဘူးတော့အာဂျီနာနဲ့သူရွှေဈေးရချင်တယ်ဆိုပြီးတော့သူသွားပြိုင်ပြီဒါပေမဲ့အခု Athletic FC မှာပေါ်ပြခြင်းရာ Manchester City ကဟူလီယန် Everest ကိုပြောင်းရွှေ့ခြင်းတတ်မှတ်လိုက်ပြီအဲ့ပြောင်းရွှေ့ခြင်းကဘယ်လောက်လဲဆိုတော့ Euro 90ရှိမဲ့ပြောင်းရွှေ့ခြင်းပေါ့လေပြောင်းရွှေ့ခြင်းက Euro 90အပူစုခြင်းငွေ90ပေါင်အားဖြင့်ဆိုရင်ပေါင်59တန်း60နဲ့အပူစုချင်းငွေ16တန်း18တန်းဆိုတော့85တန်းနဲ့80ကျားလောက်ဖြစ်သွားမယ်ဒါယူရိုနော်ပေါင်ပေါ်ဘူးပေါင်ဆိုရင်တော့ထားပါတော့ဒါပေါင်က85တန်း maximum ဖြစ်ပြီးတော့ Manchester City ကဟူလဲ Everest ကိုအဲ့ဒီချေရရင်ထွက်ခွာခွင့်ပေးမယ်ဒါပြဿနာက Atletico Madrid ကအဲ့ချေမပေးနိုင်ဘူး Atletico Madrid ကဒီဟူလဲ Everest ကိုလိုချင်တယ်ဒါပေမဲ့ပြဿနာကအဲ့လောက်ကြေးကိုမပေးနိုင်တဲ့အကြောင်းဒီပြောင်းရွှေ့တွက် Atletico Madrid ကနည်းနည်းလေးတော့ဒါဒီခတ်နေတဲ့အခြေအနေပေါ့လေဒါပေမဲ့အခုလက်ရှိနေထားရတော့ Pep Guardiola ကတော့ကိုလျ Everest ကဒါ request ကိုသူတို့ခွင့်ပြုတယ် okay မင်းထွက်ချင်တယ်ဆိုလဲငါတို့ထွက်ခွင့်ပေးမယ် City အနေနဲ့လိုချင်တဲ့သူတို့ရဲ့ပြောင်းရွှေ့ခြင်းတတ်မှတ်ပေးထားတဲ့အတွက်အဲ့ဘောင်တွင်းမှာဝင်နေဆိုရင်တော့ဘယ်အသင်းကိုမဆိုရောင်းချမယ်ပေါ့လေဆိုတော့ဟူလီယန်အေဗရက်စ်ကအခုအိုလံပစ်ပြိုင်ပွဲကပြန်လာပြီဆိုရင်တော့ဒါစီးတီးရဲ့ pre-season တိုးပြီးသလောက်ဖြစ်ပြီအဲ့ဒီအချိန်ကျရင်ပရီးမီယာလိဂ်ကိုပြန်လာတော့မယ့်အချိန်မှာဘယ်အသင်းခေါ်နိုင်မလဲအသလတီကိုမက်ထရစ်ကအခုဟိုဟူလီယန်အေဗရက်စ်ကိုခေါ်ဖို့မသေးကြဘူးဘာကြောင့်လဲဆိုတော့သူတို့အာတန်ဒိုးဘက်ကိုသူတို့ခေါ်လိုက်ပြီအာတန်ဒိုးဘက်ကိုသူတို့တန်း40နဲ့ခေါ်တယ်32တန်း plus အပူစုချင်းဝေး8တန်းနဲ့တိုးတဲ့တန်း40နဲ့သူတို့ခေါ်လိုက်ပြီခေါ်လိုက်တဲ့အတွက်ကြောင့်အဲ့နေရာမှာအသလတီကိုမက်ထရစ်ကမော်ရတာရဲ့နေရာမှာအစားထိုးတဲ့အချိန်မှာဒီဟူလီယန်အေဗရက်စ်ကိုလိုမလားအေဗရက်စ်ကိုသူတို့လိုချင်တဲ့အငါး option နဲ့အပြီးသက်ဝယ်ယူခွင့်ဆိုတာကိုသူတို့ထည့်သွင်းပြီးတော့ခေါ်ချင်တယ်မန်ချက်စတာစီးတီးကပြောပြီးသားဟူလီယန်အေဗရက်စ်ကိုလိုချင်ရင်အပြီးသက်ပြောင်းရွှေ့ခြင်းတစ်ခုတည်းကပဲဖြစ်မယ်ပြောင်းရွှေ့ခြင်းကတော့တန်း90အပူစုချင်းဝင်20တန်း90တန်း90တန်းပြောင်းရွှေ့ခြင်းအောင်တန်းနေပြဥမာအာရှနယ်ဆိုရင်ပြအော်စီဘန်နဲ့တရင်ထွက်လာပြီအော်စီမန်ရဲ့အေဂျင့်ကအာဆင်နယ်ကိုခေါ်ချင်လားလို့ပြောလာတယ်ဒါပေမဲ့အော်စီမန်ရဲ့တန်ကြီးကတန်125နှစ်ရှိပြီဒဏ်ရာပြဿနာအချို့ရှိတယ်ဒါတကယ်ကိုအရေးသွေးရှိတဲ့တိုက်စစ်မှုဖြစ်တယ်တကယ် proper striker ဖြစ်တယ်ဒါပေမဲ့ဟူလီယန် Everest က90ဗျာ90ဆိုတာလည်းတကယ်တမ်းပေးရမှာ90ပဲယင်ပေးရမှာ90ကနေမှာအက်ဒွန်နဲ့အခြားစုချင်းကိုတွေပေါင်းမှာ90ပဲရှိမှာထားပါတော့90အထိဖြစ်သည့်တိုက်အောင်အော်စီမန်တရာထက်စာရင် Everest 90ပိုပြီးမကောင်းဘူးလားနံပါတ်1ချက်နေနဲ့ဒီ Hulian Everest ကလက်ရှိမှာဘယ်လိုပြောမလဲဆိုတော့ Premier League မှာကစားပြီးသား Man City မှာ200ဒီကစားပြီးပြီဖလားသုံးလုံးတစ်နှစ်ရတယ် Euro တစ်နှစ်ဒါနောက်၄နှစ်ဆက် Champion တစ်ခါဖြစ်တာတယ်ဒီလိုအောင်မြင်မှုတွေရထားပြီးတော့ Premier League မှာလည်းအဝင်ပြီးသားကစားမတစ်ယောက်ကိုတန်း90နဲ့ယူမလားထိတ်တန်းဆင်းရှိတဲ့တိုက်စစ်မှုတော့ဖြစ်တယ်ဒါရပြဿနာအချို့ရှိတယ်အသက်25နှစ်ရှိပြီဒါပေမဲ့ Premier League မှာမကစားဘူးသေးတဲ့ Osimhen ကိုတရားနဲ့ယူလာဒီလိုပဲ Chelsea အသင်းလည်းဒီတိုင်းပဲ Hulian Everest က option Chelsea အတွက်ရော Arsenal အတွက်ရောတိုက်စစ်မှုလိုနေတဲ့ Spurs အတွက်ရောဒါ Manchester City ကတော့ Hulian Everest ကို Euro 90အပူစုချင်းဝင်20 Total 90ပေါင်နဲ့ဆိုရင်တော့ပေါင်85တန်း package နဲ့ရောင်းမယ်လို့ဆိုလိုက်ပြီပေးသိခေါ်မလဲလို့ထင်လဲ Atletico Madrid ကတော့သူ့ကိုခေါ်ဖို့တော့ကြိုးပမ်းနေတယ်ဒါပေမဲ့ Premier League club တွေကရောသူ့ကိုခေါ်နိုင်မလား Arsenal ကတိုက်စစ်မှုလိုတယ် Spurs ကတိုက်စစ်မှုလိုတယ် Chelsea ကတိုက်စစ်မှုလိုတယ်ဒီသင်းတွေခေါ်နိုင်မလား Man City ကရောဒီပြိုင်ဘက် Premier League club တွေကိုရောင်းချနိုင်မလားဘယ်လိုထင်ကြလဲ Hulian Everest ကို Man City ရောင်းမဲ့အကြောင်းကိုတော့ Athletic FC ကအတည်ပြုလိုက်ပြီဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်